ဒုမာဂဒူရတုဒုညာရှိအကနုဒီဤသို့ပြနာကြရပါသည်အကတရနိုင်မြတ်စွာဘုရားသည်မတိလာပြီးမဂဒူရမင်းဤတရဥယျာဉ်၌ပရိသင်ဤတော်မူဤဖွဲ့အခမြတ်စွာဘုရားသည်တခုသောအရ၌ယုံတော်မူဤဘောဂအရှင်အနန္တအမြတ်စွာဘုရားဤယုံတော်မူသည်အကြောင်းအထောက်အထားကအဘယ်လိုမူမြတ်စွာဘုရားတို့သည်အကြောင်းမရှိသောယုံတော်မူကြကုန်ဟုအထံကြီးဤသောကအရှင်အနန္တသည်လည်းတစ်ဖက်သကုံးသည်၌ပင်မကိုသံသတိဖြင့်မြတ်စွာဘုရားကိုလက်ဥကြည်သာအရှင်တရားမြတ်စွာဘုရားယုံတော်မူသည်ဤအကြောင်းအတဝဲသာကအဖေပါနီမြတ်စွာဘုရားတို့သည်အကြောင်းမရှိသောယုံတော်မူကြသောကိုဟုရောက်၏ဘာနနာဤမတိလာပြီ၌မဂ္ဂဒေဝမိတော်မင်းသည်ဖြစ်ပြီလေသည်တရားဆောင်၏တရားတည်းမင်းသည်ဤတရား၌သည်ဤမြတ်သောမင်းသည်ဤဤကြောင့်တို့၌ရည်စေဇနဘုဒ္ဓို့၌ရည်စေပုံနာဖြင့်အမုဒ္ဒတို့အဘောဝေတရားကိုပြုခြင်း၏တစ္ဆေလီရေမြောင်းနေ၌၎င်းတစ္ဆေငါရေမြောင်းနေ၌၎င်းရာဇန်လည်းသုက္ကာဤရှိရေမြောင်းနေ၌၎င်းဥပုဂ္ဂိုလ်လည်းရှင်းတုံဤအနန္တတေကမဂ္ဂတရားမင်းသည်နှစ်ပေါင်းများစွာနှစ်ရာပေါင်းများစွာနှစ်ထောင်ပေါင်းများစွာတို့ကိုလွန်တခြင်းသတ္တတေကိုခေါ်၍အခြင်းသတ္တတေ၌ဥကောင်း၌ဆံမြူပေါက်တို့ကိုမြင်သောအခါယောကြလောကမှာကပ်ရဆိုဤအခြင်းမင်းဤကောင်းပါသည်ဟု၏သတ္တတေသည်မဂ္ဂတရားမင်းသည်အပြင်ရောက်ကြ၏အနန္တသတ္တတေသည်နှစ်ပေါင်းများစွာနှစ်ရာပေါင်းများစွာနှစ်ထောင်ပေါင်းများစွာတို့ကိုဝင်သောအခါမဂ္ဂဒေဝမင်းကြီးဥကောင်း၌သံယူပေါက်တီတို့ကိုမြင်၍အရှင်မင်းကြီးအားပိမင်းတမန်တို့သည်ထင်ရှားဖြစ်ပါကုန်၏ဥကောင်း၌သံယူတောက်ရောက်ခြင်းတို့သည်ထင်ရှားပါကုန်၏ဟုပြော၏အရှင်သတ္တတေတို့ဖြင့်မူထေသံယူတို့ကိုမွေ့ရခြင်းကောင်းစွာနှုတ်၍မာဤလက်ကုန်၌ထဲ့တော်ဟုဆို၏အနန္တသတ္တတေသည်အရှင်မင်းကြီးကောင်းပါသည်ဟု၏မဂ္ဂဒေဝမင်းကြီးစကားကိုနာခံ၍ထေသံမြူတို့ကိုဝိညာဉ်ဖြင့်ကောင်းစွာနှုတ်၍မဂ္ဂဒေဝမင်းကြီး၏လက်ကုံ၌ထဲ့လေ၏ဒိညာကိုအနန္တဒေဝမဂ္ဂဒေဝမင်းကြီးသည်သတ္တတေအားရာစုဒေဝီလည်းရင်သာရမီအင်ဂျင်မင်းကိုခေါ်စေ၏ဒါတော့မောင်ငါအားပြင်းပြင်းထန်ထန်တို့သည်ထင်ရှားဖြစ်တော်ကုန်၏ဥကောင်း၌ဆံမြူတော်ရောက်ခြင်းတို့သည်ထင်ရှားကုန်၏ငါသည်လူကံမကုန်တို့ကိုခံစားပြီးညကံမကုန်တို့ကိုဇာမိယံအကျဉ်းတန်ရဲ့၏ဒါတော့မောင်ပြင်းလာတော့ဤတိုင်းနိုင်ငံကိုစိုးဥလို့ငါသည်သာဆံမြူစိတ်ကိုမြိတ်ပေ၏ဆံရင်လက်သာအဝတ်တို့ကိုဝိယံကြီးလျင်ဘုရားမယံပေါင်းတို့ဝင်တော့အံသာတော်မတို့ရှိပြီဒီလေဥပေါင်း၌ဇံမျိုးတို့ပေါက်လာသည်ကိုမြင်သောအခါသတ္တတရားရာစုတို့ဒီလေသာတော်ကြီးအင်းကြီးမျိုးကိုမြင့်မြင့်တရား၌ပေါက်စွာဘုမာကြွေသံမိတ်စိတ်ကိုရိုက်တယ်ကဖန်ကြီးတို့တဲ့အဝတ်တို့ကိုရွေ့လျက်ဘုရားမယံပေါင်းတို့ဝင်ပါလေငါတတော်တဲ့ပေါင်းရသည်ဤကျွဲအတိုင်းဆက်လက်ကျင်းသာလေပြင်းဒီငါဤအသိဉာဏ်တည်းရောက်ကြမဖြစ်စီလင်သာတော်မောင်းမေဇက်ရောက်ကြကောင်းဖြစ်ပါလေဤတို့တဘောရှိသောကောင်းများသည်ကျင့်ဝတ်တရားရက်သည်ဘုသူတို့တွင်အသိဉာဏ်တည်းရောက်ကြစီဤသာတော်မောင်းငါတတော်တဲ့ပေါင်းရသည်ဤကျင့်ဝတ်အတိုင်းဆက်လက်ကျင်းသာလေပြင်းဒီငါရဲ့အသိဉာဏ်တော်ရောက်ကြမဖြစ်ပါစီလင်ဟူသောဤကားကိုပြင်အားငါစေ၏အနန္တတေကမဂ္ဂဒေဝမင်းကြီးသည်သတ္တတေအရာစုတို့ကြီးလည်းယင်သာတော်ကြီးအင်းရှေ့မင်းကိုမြင့်မြင့်တရား၌ကောင်းစွာဆုံးပါကြ၏ဤမဂ္ဂဒေဝတရားဥယျာဉ်၌သာလျင်သံမုတ်စိတ်ကိုရုပ်တရားပိုင်းဆိုသောအဝတ်တို့ကိုဝိယုံလျက်လူပေါင်းကယဟန်ပေါင်းတို့ဟင်၏သောမဂ္ဂဒေဝမင်းကြီးသည်ဒီကိဝိဒာနေရှင်သောစိတ်ဖြင့်တပုဒ္ဒအရကိုပြန့်နိုင်စေ၏။တို့အတူနှစ်ခုမြောက်အရကိုသုံးခုမြောက်အရကိုလေးခုမြောက်အရကို
ဒီနေ့အတဲ့အဝိလာအရကိုပြန့်နိုင်စေ၏အလုံးစုံသောအရလုံးစုံသောတတ်တော်သူနိုင်မိမိနှင့်တူကြသဒ္ဒါလုံးစီတော်တတ်တော်ရောဂါကိုပြန်ပြောတဲ့မြတ်တဲ့ဘိုင်းကြောင့်မရှိသောမြတ်မရှိသောကြောင့်မရှိသောမေတ္တာနှင့်ရှင်တော်ဇေယျပြန့်နိုင်စေ၏မနာခြင်းကရုဏာနှင့်ရှင်တော်ဇေယျမြတ်ကြီးဇေယျဥပဇာနှင့်ရှင်တော်ဇေယျ ဘုရားရဲ့ကိုယ်ပြန့်နိုင်စေ၏ဘုရားဒုညကုမြောက်အရက်ကိုဘုံမြောက်အရက်ကိုသူကြီးရခြင်းအတောဒီလာရက်ကိုပြန့်နိုင်စေ၏အလုံးစုံသောအရလုံးစုံသောတတ်တော်အတိုင်းမိမိနှင့်ဒီသာတတ်တော်အလုံးစုံသောတတ်တော်လောကကိုပြန်ပြောသောသတ္တပိုင်းကြောင့်ရှိသောယမရှိသောကြောင့်ကြောင့်ရှိသောလူလူရှိခြင်းဥပ္ပဒါနှင့်ရှင်သာဇေယျပြန့်နိုင်စေ၏ အနန္တမဂ္ဂဒေဝမင်းကြီးသည်အနိစ္စတောင်းလေးတောင်းတို့ကာလပါလုံးသူငယ်ဤကစားခြင်းကိုကစားဤအနိစ္စတောင်းလေးတောင်းတို့ကာလပါလုံးအိခြင်းမင်းကြီးဤအနိစ္စတောင်းလေးတောင်းတို့ကာလပါလုံးမင်းကြီးဤအနိစ္စတောင်းလေးတောင်းတို့ကာလပါလုံးဤမဂ္ဂဒေဝတရားဥရှင်၌ပါလျင်ဘုရားမယံတောင်းတို့ဝင်ရောက်လျက်ရတ္တအခြင်းကိုပြင်သိဤ ဘုမဂ္ဂဒေဝမင်းကြီးသည်ဓမ္မဝိဟာရတရားလေးပါးတို့ကိုပွားများလျက်ခန္ဓာကိုယ်ပြည့်ရှိရေတည်ပြီးနောက်၌ဓမ္မဒီတို့၌ဤသုံးရတည်းဖြင့်အာနန္ဒတို့ကမဂ္ဂဒေဝမင်းကြီး၏သားတော်သည်ဤပေါင်းများစွာနိယာပေါင်းများစွာနှင့်တောင်းပေါင်းများစွာတို့ကိုလွန်တက်ခြင်းသတ္တဒေဝခေါ်၏အခြင်းသတ္တဒေငါ၏ဥကောင်း၌ခံယူပေါက်တည်တို့ကိုမြင်သောအခါ ပြောကြလဟုမာတာပြေဆိုဤအာနန္ဒသတ္တသည်အရှင်မင်းကြီးကောင်းပါသည်ဟုဝေသာလျှင်မဂ္ဂဒေဝမင်းကြီးဤသာတော်အားမြန်ကြရောက်သာဤအာနန္ဒသတ္တသည်မြေပေါင်းများစွာနှိယာပေါင်းများစွာမြေထောင်ပေါင်းများစွာတို့ကိုလွန်တက်ခြင်းမဂ္ဂဒေဝမင်းကြီးဤသာတော်ဤဥကောင်း၌ဆံပြူပေါက်တည်တို့ကိုမြင်၍မဂ္ဂဒေဝမင်းကြီးဤသာတော်ကို အရှင်မင်းကြီးအားမိမိတမန်တို့သည်သင်ကြားဖြစ်ပါကုန်၏ဥကောင်း၌ဆံယူပေါက်ရောက်ခြင်းတို့သည်ဖြစ်ကြပါကုန်၏ဟုကြောက်၏အခြင်းသတ္တတည်းဘုရင်မူဖွဲ့ဆံယူတို့ကိုပွင့်ရခြင်းကောင်းစွာနှုတ်၏ငါဤ၎င်း၌ထဲလို့ဟုဆိုဤအာနန္ဒသတ္တတည်းအရှင်မင်းကြီးကောင်းပါသည်ဟုဤမဂ္ဂဒေဝမင်းကြီး၏သားတော်ဤစကားကို နာဂံရေတုံဆံပြီတို့ကိုပွင့်ရခြင်းကောင်းစွာနှုတ်၏မဂ္ဂဒေဝမင်းကြီး၏သာတော်ရကုန်၌ထဲ့လေ၏အာနန္ဒတေအကမဂ္ဂဒေဝမင်းကြီး၏သာတော်သည်သတ္တတေအားမာစုဘုရားလျင်သာတော်သည်အင်းရှိမင်းကိုခေါ်စေ၏သာတော်မောင်းငါအားမိမိတမန်တို့သည်သင်္ကြန်ဖြစ်တော်ကုန်၏ဥကောင်း၌ဆံပြူပောက်ရောက်ခြင်းတို့သည် ပြာကုန်ပြီးငါတို့လူကမေကုန်တို့ကိုလုံးဆောင်ကံစားပြီးနတ်ကမေကုန်တို့ကိုယာမိယံအခြင်းတန်ခဲ့ပြီးသာတော်မောင်းတင်လာတော့ဤတိုင်းနိုင်ငံကိုအုပ်စိုးတော့မာတီသာသံမုတ်စိတ်ကိုမိဘရေပန်းယူဆိုတော့အဝတ်တို့ကိုဝိယုံပြီးလူကောင်းသာရန်ပေါင်းတို့ဝင်တော့အံသာတော်မောင်းတို့သည်ဖြစ်ပြီးဒီလေဥကောင်း၌ သံပြူပေါလာတိကိုမြင်သောအခါသတ္တတေအားဘာစုပေပြီလျင်သာတော်သည်အင်းရှင်မင်းကိုမိမြင်တရားနိုင်ကောင်းစွာဆုံးမဖြစ်၏သံမုတ်စိတ်ကိုရိပ်သေးသာပိုင်ဟုသောဝတ္တဝေယုံပြီလျင်လူကောင်းမယံပေါင်းတို့ဝင်ရောက်ပါလေတော့ငါတတ်တဲ့သောကောင်းမြတ်သည့်ဤကျင့်ဝတ်အတိုင်းဆက်လက်ခြင်းပါလေ ဒီနေ့ငါဤအဆုံးစွန်သောယောက်ျားသည်မဖြစ်ပါစေနှင့်သာတော်မောင်းအမြဲအဆက်ယောက်ျားကောင်းဖြစ်ပါလျက်ဤသို့သဘောရှိသောကောင်းမြတ်သည့်ကျင့်ဝတ်တရားပြတ်တို့သည်ထေသူတို့တွင်အဆုံးစွန်သောယောက်ျားဖြစ်၏သာတော်မောင်းငါထားခဲ့သောကောင်းမြတ်သည့်ဤကျင့်ဝတ်အတိုင်းဆက်လက်ခြင်းပါလေဒီနေ့ငါဤအဆုံးစွန်သောယောက်ျားမဖြစ်ပါစေနှင့်ဟုသော ဤသက်သာကိုပင်အားဆိုဤဟုဆိုဤအာနန္ဒတို့အခါ
Naga de a mingi e dadodi. Sada de a yazi bodi leyen. Dadodi eje mingo. Nia zinai. Kanga soma geye. Ni naga de a deye uye nai daleyen. Sango se geye bega banyi zoda obego uye leye. Buga ma yambando uniawi. Po naga de a mingi. Maro yahandi. Kijin ni dani zindo. Seishin. Dagudo ayago, pianan ziwe nu ii. Todo na gu miau ayago. Dongu miau ayago, legu miau ayago. Ini abi ate au bila ayago. Pianan ziwe nu ii. Alongdongdo aya alongdongdo dado adonai. Nimi ni adu. Dado alongjido dado logago. Yambio do. Nado abaya jama jido. Yama jido. Jau nyama jido. ဒါနေရှင်သောဇေယျပြန်နံဟူ၏ဒါနာခြင်းကရုဏာနှင့်ရှင်သောဇေယျဟောင်းမြောက်ခြင်းမြူတီဒါနေရှင်သောဇေယျရေမြူခြင်းဥပေသာနှင့်ရှင်သောဇေယျတကုတ္တအယကုပြန်နံဟူ၏ထာဒုနကုမြောက်အယကုဒုကုမြောက်အယကုရေကုမြောက်အယကုဤနည်းအားဖြင့်အတဲအောင်ဝိနာယကုပြန်နံဟူ၏ အလုံးစုံသောအရာအလုံးစုံသောဘဒ္ဒဝါဒေနိုင်မိမိမြင်ဒုဇာဘဒ္ဒဝါအလုံးစီသောဘဒ္ဒလောကကိုပြန်ပြောသောမြတ်သောပဉ္စမရှိသောယမရှိသောကျောင်းညာမရှိသောဤလူယူခြင်းဥပေခာနှင့်ရှင်သောဇေယျပြန်နံဟူ၏အာနန္ဒာနဂတိဝါမိမိဤသာတတော်သည်အနိစ္စတောင်လေးတောင်တို့ကာလပါလုံးလူငယ်ဤ ခန္ဓာကြီးကိုကစားဤအနည်းစေတောင်းလေးတောင်တို့ကာလပါလုံးအင်းကြီးမြင့်ပြီဤအနည်းစေတောင်းလေးတောင်တို့ကာလပါလုံးမြင့်ပြီဤအနည်းစေတောင်းလေးတောင်တို့ကာလပါလုံးဤမကဒေဝဘယ်ဥယျာဉ်၌တာလင်လူပေါင်းမှာရဟန်းပေါင်းတို့ဝင်ရလျက်မြတ်သောအကြည့်ကိုကြည့်ဤသမဂတိဝံမြင့်ကြီးဤသာတော်သည်ဓမ္မဝိဟာရတရားနိဗ္ဗာန်ကိုပွားများလျက် ခန္ဓာကိုယ်ပြည့်စည်၍မေတ္တိမနောက်အခါ၌ဓမ္မပြီးတော့၌ဤဒုံသာတဆက်တဲ့အနန္တဒုမဂတိဝမင်းကြီးသာမြေအစစောပြုကုန်သောစေတောင်းလေးတောင်တော်မင်းတို့သည်ဤမဂတိဝတရားဥယျာဉ်၌တာလေဆံမိတ်စိတ်ကိုယ်ပေါ်၍ခန္ဓာသတ္တဝတရားဉာဏ်ကြားလျက်ဤကောင်းသာရံပေါင်းတော်ဝင်ရောက်ကြကုန်၏ ထေဇေတောင်းလေးတောင်တော်မင်းတို့သည်ပြည့်စုံသောတဏှာရှင်သောစိတ်ဖြင့်တကူသောရကုပြန်နံဟူ၏ထေရကနဂမယကုတုံမြောက်အရကုဝိနုမြောက်အရကုဤအခြင်းအတဲ့အောင်ဒီလာရကုပြန်နံဟူ၏ကုန်၏အလုံးစုံသောရလုံးစုံသောတတဝတုတ်၌ဤနည်းနှင့်ဒုဇာတတဝအလုံးစုသော ဘဒ္ဒလောကကိုပြန်ပြောသောမြတ်သောအဘိဇ္ဇမရှိသောယမရှိသောကျောင်းသာမရှိသောမေတ္တာနှင့်ရှင်သောဇေယျပြန်နံဟူ၏ကိုယ်ဤတဏှာကရုဏာနှင့်ရှင်သောဇေယျဝမ်းမြောက်ခြင်းမူတည်တာနှင့်ရှင်သောဇေယျဝိညာဉ်ဉ္ဇဉ်ဥပေသာနှင့်ရှင်သောဇေယျတကုတ္တရကုပြန်နံဟူ၏ကိုယ်ဤဖွဲ့သူနကုမြောက်အရကိုတုံးမြောက်အရကို ရေကုမြာရေကုအီနီအပြင်အထောက်ဝီလာရေကုဉာဏ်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 ဉာ
တို့ဤကစားခြင်းကိုကစားကြကုန်၏အနည်းရေတောင်းလေးတောင်တို့ကာလပါလုံးဤရှင်မြင်ပြကြကုန်၏အနည်းရေတောင်းလေးတောင်တို့ကာလပါလုံးမြင်ပြကြကုန်၏အနည်းရေတောင်းလေးတောင်တို့ကာလပါလုံးဒီမဂ္ဂတေဝတေယဥယျာဉ်၌ပါလျင်လူပေါင်းမယံပေါင်းတို့ဝင်ရောက်ကြကုန်ပြီလျင်မြတ်တော်ကြီးတို့ပြညာကုန်၏ဘုရားတောင်လေးတောင်တော်မြင်းတို့သည်ဌာနဝိရာတရားလေးပါးတို့ကိုသောညာကြရလျက်ခန္ဓာကိုယ်ပြည့်စုံ၍ဒီဒီမနောက်အခါ၌ဇမဘီတို့လာကြကုန်၏မြင်းမူမြင်းသည်ဒုံမြင်းတို့ဤနောက်ဆုံးဖြစ်၏တရားသောဤတရားသက်ရှင်မြင်းသည်ဤ
ပြရနိုင်ပြီဤမြတ်သောမင်းကြီးဤပုံနာနှင့်အမြတ်တို့၌လည်းကောင်းဤကြောင့်သူဤကြောင့်တို့၌ဇနဘုတ်သူဇနဘုတ်တို့၌လည်းကောင်းပြရတဲ့ခြင်းချင်းဤနာမ်တော်ကလက်သူတက်ကြဤတစ္ဆေလူရဲ့မြောက်ဤ၌လည်းကောင်းတစ္ဆေငါရဲ့မြောက်ဤ၌လည်းကောင်းဤရဲ့မြောက်ဤ၌လည်းကောင်းဤသို့သို့ဖြင့်တို့ဤဘုရားတက်ဆက်ဖြင့်အနန္တတော်ရိတနာတို့သည်ဒီကနေ့ဘယ်လိုနဲ့အမြင်မျိုးကြီးရနေကြစဉ်တကူတဲ့စကားဒီပြန်ကြပြီအခြင်းတို့ဝိဒေရတဲ့တိုင်းဒီတိုင်းသားတို့အားရတော်လေးသောတကားအခြင်းတို့ဝိဒေရတဲ့တိုင်းဒီတိုင်းသားတို့ဒီခေါင်းရရအလူသတကားဝိဒေရတဲ့တိုင်းဒီတိုင်းသားတို့ဤမြင်းမြင်းတို့တရားဆောင်ဤတရားတော်မူပြီဤတရား၌ဒီဤမြတ်တော်မူပြီဘုရားမြေမြေတတုနယ်၎င်းဤကုန်သူဤကုန်တတုနယ်၎င်းဘုရားဘုဒ္ဓေဇနဘုဒ္ဓတုနယ်၎င်းတရားတရှင်ဖြစ်ဤမဇ္ဈံဘကလက်သုဘကဤတစ္ဆေနိယေမြောင်ဤနယ်၎င်းတစ္ဆေငါယေမြောင်ဤနယ်၎င်းဤယေမြောင်ဤနယ်၎င်းဥပုဂ္ဂိုလ်ဖြင့်တုံဤဟေဤစကားတူဖြစ်ဤအနန္တတေကနအရှင်တရားမြင့်သည်သာဝရိတာနတ်တို့အရှင်နတ်တို့လူတို့ဒီနည်းနည်းနည်းကြီးကိုဘုရင်လိုကြပါကုန်တယ်လို့ဟူမိ၏အရှင်တရားမြင့်တဲ့တို့တို့ဒီနည်းနည်းနည်းကြီးကိုဘုရင်လိုကြပါကုန်၏ဟူကြကုန်၏အနန္တတို့အကန်နည်းနည်းနည်းကြီးတစ္ဆေငါရဲ့မြောက်ဖြစ်သောထေဥပုံနေ၌ဥကြောင့်ဆိုပြီးလေဥလို့ဂျင်းတို့ရဲ့မြတ်တော်ပြတ်တာတဲ့တို့တဲ့ရွေးနေ၏အနန္တတို့အကန်နတ်တို့အရှင်တရားမြင့်သည်အာဟိတောရောက်ကြသည်ကိုဖတ်တယ်လည်းမကိုစံတန်းသာတကယ်သူ၎င်းစံတန်းကိုဖတ်တယ်လည်းမကိုကိုရာတကယ်သူ၎င်းဒီဒီသာလင်တော်ဝရဏနတ်တို့၌ကြွကြ၏မြူးမြူးမြူးဤရှိ၌ဒီသာပြု၏အနန္တဒေဂနတ်တို့အရှင်တရားမြင့်သည်မြူးမြူးမြူးကိုမြူးမြလင်အားအရတော်လေးစမြူးမြပင်သည်ကောင်းစွာရအပ်သည်စွာမြူးမြဒေါဝရဏနတ်တို့သည်ဒီဓမ္မတပင်၌အခြင်းတို့ထေဥဒေရတိုင်းတို့တိုင်းသာတို့အားရတော်လီစွာအခြင်းတို့ဥဒေရတိုင်းတို့တိုင်းသာတို့သည်ကောင်းရာရာအလေးကုန်စွာဥဒေရတိုင်းတို့တိုင်းသာတို့၏မြင်းမြင်းမြင်းသူတရားဆောင်၏တရားတတ်ခြင်းမင်းသူ၏တရား၌သည်ဤမြတ်တော်မင်းဖြစ်၏ပိဏာနှင့်အမျိုးသားတို့၌၎င်းမြေလုံးသူမြေလုံးသားတို့၌၎င်းဇန္တဘုဒ္ဓေဇန္တဘုဒ္ဓတို့၌၎င်းတရားတဆင်ကြည့်ဤမဇ္ဈိမဘဂဏတို့ဘက်ကဤတစ္ဆေလူရဲ့မြောင်းဤ၌၎င်းတစ္ဆေငါရဲ့မြောင်းဤ၌၎င်းဤရဲ့မြောင်းဤ၌၎င်းဥပုဂ္ဂိုလ်၏ဒီတုံးဤဟုသိကြကြကုန်၏ဟူ၏ကြကုန်ဤလူများသူမျိုးများအားသာဝိနာနတ်တို့သည်ဘုရင်လိုကြကုန်ဤလူများသူမျိုးများတန်အခြင်းတို့သည်အာဇာနည်းမြင့်တထောင်ကားသောဇတာကိုရှိလို့ကအံမိမနတ်နိုင်ရေသောယဉ်ကိုမတုံမလို့မကြောက်မလွတ်တဲ့ဇီဝလောဟီဟိအာနန္ဒာနိမိမင်းသည်စိတ်စိတ်နေသခြင်းလက်ခံမိ၏313အာနန္ဒာဒေဂနတ်တို့အရှင်တရားမြင်သည်မြူးမြူးမြူးလက်ခံခြင်းကိုသိ၍ဥပမာအားဖြင့်ဖြစ်တော်ယောက်ျားသည်ကိုထပ်တော်လမောင်းကိုစံတန်းရာတကဲ့သူ၎င်းစံတန်းဝေထပ်တော်လမောင်းကိုခွေးရတကဲ့သူ၎င်းဤအတူတားလင်းနေမီနီဤမျက်မှောက်မှာကြဲခဲ့ဤသဝိနာနတ်တို့၌ပြန်ကြဖြစ်ဤအာနန္ဒတို့အခါနတ်တို့အရှင်တရားမြင်သည်လူတို့ကိုပြညောက်တတ်သောမတလိမတာကိုအခြင်းမတော်လူပင်လာတော့အာဇာနည်မြစ်တဲ့တောင်ကတော်ရတာကိုကပြီးလျင်မြင်းမြင်းတို့ဖြစ်သာ၍မြင်းများတင်းမြင်းများအပ်တဲ့အာဇာနည်မြစ်တဲ့တောင်ကတော်ဤအတာကိုနတ်တို့အခြင်းတရားမြင်ပြီးစီလို့အပ်ပါ၏မြင်းများနတ်နိုင်ဖြစ်သောရှင်ကိုမကြောက်မလို့တဲ့စီတော်မူပါလဟုဤတို့ဆိုပါလေဟုပြောစီစီလို့ဤအနန္တလူတို့ပြညောက်တတ်သောမာတမီမတ္တူကြောင့်သာဒီအရှင်တရားမင်းဟူ၏တာဝန်ညတ်၏အရှင်တရားမင်းဤစကားကိုဝန်ခံ၍အာဇာနည်မြစ်တဲ့တောင်သာတရားတော်ကိုကလျင်မြင်းမြင်းမြစ်ထံစိတ်ကားပြင်းမြင်းမြတ်တည်မြင်းရအတွက်အာဇာနည်မြစ်တဲ့တောင်သာတရားတော်ကိုညတ်၏အရှင်တရားမင်းသည်ဒီလက်သာဤမြင်းမြတ်နဲ့နေဖြစ်သောရင်ကိုမကြောက်မလွန်တည်စီပါလော့
မင်းရဲ့အထင်တို့ဒီလိုဒီနာနောက်ကောင်းမှုရှိသေးတယ်နောက်ကောင်းမှုအပြည့်ကိုခံစားရမည်ရဲ့တို့လည်းကောင်းကောင်းမှုရှိသေးတယ်ကောင်းမှုအပြည့်ခံစားရနတ်ပြည်တို့လည်းကောင်းတရားခရီးနေမျိုးတွင်အဘယ်ခရီးဖြင့်မိမိကြီးကိုဆောင်ရရပါမည်လို့ပြောဆို၏နတ်တလီနတ်တာငါကိုခရီးနေမျိုးဖြင့်ဒါလျင်ဆောင်ယူလို့ဆိုအနန္တတေလို့ကိုကြည့်လိုက်တော့မာတလိနတ်တာဒီမိမိမျိုးဒုဒ္ဓမတာရင်တို့ပေါင်းစွာတွင်းနေတတိအနန္တနာတို့ရဲ့ရှင်တရားမင်းဒီဝိကလာတော်ကြီးလူမျိုးမြင်ရင်မြညာကြလာတော်မူပါလို့မြညာကောင်းတော်လာခြင်းဖြစ်ပါသည်ဤမြညာတော်ဝိနာနတ်တို့ဒီမြညာအမျိုးလို့ကြတာကိုဤလူဓမ္မတော်ပြန်၌အမျိုးမျိုးရေကြံရဲ့အခြင်းတို့ဝိဒေဟရတန်တူတန်သာတို့အားရတော်လီရတော်သာအခြင်းတို့ဝိဒေဟရတန်တူတန်သာတို့သည်ခေါင်းဆောင်ရအကုန်လီရတော်သာဝိဒေဟရတန်တူတန်သာတို့၏ယုံမင်းဒီတရားဆောင်၏တရားတည်းမြင်သည်၏ပြရ၌ဒီမြတ်တော်မူသည်၏ဒုံသာမြေမြို့သာတို့၌၎င်းဤကုန်သူဤကုန်သာတို့၌၎င်းနေနဘုဒ္ဓေနဘုဒ္ဓတေ၌၎င်းတရားသဖြင့်ဒီဤနာသံဘက်ကသာဓုဘက်ကဤတစ္ဆေမြေနောက်နေ၌၎င်းတစ္ဆေငါးရဲ့မြောက်နေ၌၎င်းဤရဲ့မြောက်နေ၌၎င်းဥပုဂ္ဂိုလ်ရဲ့ခြင်းတုံးဤဟုဒီကျူတော်တော်ရှိကြပါကုန်၏မိညာတာဝရိနာနတ်တို့သည်မိမိကြီးအဖို့မြော်လို့ကြပါကုန်၏မိညာနာပြိနိုင်နတ်တို့အနုဘောဖြင့်မင်းလျောပါလည်းဟူပြောကြလိမ့်ဤအဇိတကြမင်းတော်လိုက်ပြီဘုမတိနာပြီတို့ပါလည်းအဒီလို့ကိုပြန်တို့ပါလို့ဖြေရှင်းပြီအဒီနာပြီဒုနာမြင်အမျိုးသားတို့၌၎င်းဤကုန်သူဤကုန်သားတို့၌၎င်းမနဘုဒ္ဓဇနဘုရားတို့၌၎င်းတရားမြင်လျောသာဖြစ်ပါအံမာသံဘက်ကလာသူဘက်ကဤဖြစ်လူရဲ့မြောက်နေ၌၎င်းတရားငါရဲ့မြောက်နေ၌၎င်းစီရမြောင်းဒီနိုင်၎င်းဥပုဂ္ဂိုလ်လည်းခြင်းတုံးပါသူအံ့ဟုပြောဆို၏တို့အပ်တော်ဆက်လီအာနန္ဒတို့ကနတ်တို့အရှင်ထကြမင်းဒီလူတို့ကိုကြီးမြောက်တတ်သောနာတလူနာတာကိုခေါ်၍အရှင်မတလူမင်းလာခဲ့သောအာဇာနီမြင့်တဲ့ထောင်ကတော်ယထာကိုစ၍မိမိမင်းကိုဓမ္မတိနာပြီတို့ပါလင်ပြန်ပြုပါလေဟုဆို၏အာနန္ဒမူရဝေကြီးမြတ်တော်မတလိနာတည်းခေါင်းပါပြီအရှင်ဤစကားဒီကောင်းလာပါဤဟုဝိသားလင်ဓာတုရဲ့ရှင်တရားမိဤစကားကိုဝန်ခံ၍အာဇာနီမြင့်တဲ့တောင်သာတရတာကိုကာ၍မြင်းမိမင်းကိုတို့မိတိလာပြီတို့ပါလင်ပြန်ဖို့ဤဟန္တန္တလူမိမူသည်သောမိတိနာပြိ၌ပုံနာနှင့်အမျိုးသားတို့၌၎င်းမိဆုံးသူမိဆုံးသားတို့၌၎င်းမနဘုဒ္ဓဇနဘုဒ္ဓတို့၌၎င်းတရားတခြင်းချင်းဤနာသံဘက်ကနာသိတ္တကဤတဇဏီရဲ့မြောင်းဤ၌၎င်းတဇဲ့ငါရဲ့မြောင်းနေ၌၎င်းဤရဲ့မြောင်းဤ၌၎င်းဥပုဂ္ဂိုလ်လည်းခြင်းတို့ဤဘာနန္ဒာဒုအကဏီမီမူသည်ဤပေါင်းများသောမြေယာပေါင်းများသောမြေထောင်ပေါင်းများစွာဘုဒ္ဓအကဏ္ဍသတ္တတို့ကိုခေါ်၍အခြင်းသတ္တတို့မာဤဥကောင်း၌သံသူတို့တော့ရောက်ဒီတို့ကိုမြင်သောအခါငါအပြောကြပါမည်ဟုဆို၏အနန္တသတ္တတေသည်အရှင်မင်းများကောင်းတာဒီလိုသာလျှင်မိမိမင်းအပြန်လျှောက်ကြ၏အနန္တသတ္တတေသည်ပြည့်ပေါင်းများစွာနေရာပေါင်းများစွာပြည့်တော်ပေါင်းများစွာမြင်သောအခါဝယ်မိမိမင်းဥကောင်း၌သံယူတော့ရောက်ဒီတို့ကိုမြင်လေ၏မင်းမိမိကိုအရင်မင်းများအားမိမိတဏ္ဍတို့ဒီသင်္ချာဖြစ်လာပါကုန်၏ဥကောင်း၌တောက်ရောက်တော်ဆံမြူတို့ဒီပြင်းပါကုန်၏ဟုရောက်ခြင်း၏အခြင်းသတ္တတို့တို့ဖြစ်မူဘုဆံမြူတို့ကိုမင်းများဖြင့်ကောင်းစွာနှုတ်၏ငါဤလက်ခုံ၌ထဲနေလို့ဟုဆို၏အနန္တသတ္တတို့သည်မင်းများကောင်းကားမြူဟုဟောလိမ့်မိမိမိစကားကိုဝန်ခံ၍ထိုဆံမြူတို့ကိုမင်းများဖြင့်ကောင်းစွာနှုတ်ဟုမိမိမိလက်ခုံ၌ဖဲ့၏အာနန္ဒတို့အကမိမိမိသည်ဖတ်တာတရားရာစုကိုပြု၍တာကြီးအင်းရှင်မင်းကိုခေါ်စီပြီးလျင်ဒါတော်မှငါအားမိမိတမန်တို့သည်သင်္ချာဖြစ်လာကုန်၏ဥကောင်း၌တောက်တဲ့ဆံမြူတို့သည်သင်္ချာကုန်၏ငါသည်လူကမြတ်ကုန်တို့ကိုသုံးဆောင်ခံစားရပြီ
Nyagamagun de Zamina Ajindami, Nadamon bin Alo, Idaimigo Ozilo, Nadia Zamodego, Big Bay, Painada Odo, Mugama Yambon de Yado, Paramon de Zay, Bibi Le Ulan Nado Yado, Hamido Wendo Aka, Hada de Ayazu Bodhi Layan, Nagi Angel Mugamian de Anna Gonza Pomagay. ทางเมื่อเจอเยยบันยินโซดอวดโตโกเมยงบีนลูบอมายันบอนโดนีโลนาทาเดดอกอมยาดีอีจิงเวอไดเสลเลจิบาลีบินดีนาอีอะซงซงดอยาจามาเจบาลีเนบารอมอนเนอะเซนไนยอกยากองเพบาลีอีโดบะเบซิโดกอมยาดีจิงเวเปดดูดีโวดูเดเดซงซงดอยาจาซิบีอีบารอมอนาทาเดดอกอมยาดี อีเจวยไดเสลเลจิบาลีมินดีนาอีอะซงซงดอไมยามะเจบาลีนิฮูดออีละกะโกติอังาซูอีฮูซูยีดอนาเดเซนอะฮานันดาเดอะกานีนีนีดูฮัดดาเดอะยาซูโกเปยบานีอิงเลมินโมมินจิเวไนกองซาซูมาเดยีอีมะกะดูวะเดยะอูยินไนดาเลยังซัมมุซะโกเยเดยี ไผ่โลดาวะโดวะยงกามุบามายันบองโดวะยอกอิโทนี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 ติติมิตานินจินโดซุเจนตะคูดออะยะโกเปญนันโซเวนีอิโทอะดูนะคูเมียวอะยะโกโนมูเมียวอะยะโกนีกูเมียวอะยะโกอีมีอาเพียงอะแทออบีลาอะยะโกเปญนันโซเวนีอิอะลงดงดออะยะอะลงดงดอตัตวะโดไน มิมิเนดูซาตัตวะอาลุสิโดตัตตะโลกะโวจันโยโดยะโดไดจามะสิโดยะมะจิโดจ้องจามะสิโดมิตานินจินโดสิญญะนันสิเวนีอิตะนะจินตะรุณานิสินโดสิญญะหะเมียวจินมุติตานิสินโดสิญญะวิลิวชุจินอุเบกานิสินโดสิญญะตะคูโดอะยะโกปะนันสิเวนีอิเทดุนะกุเมียวอะยะโก ลงมุญญะอะยะโกเมกุญญะอะยะโกอินิยาภิญอะเตออบูลาอะยะโกปะนันสิเวนีอิอะลงซงดออะยะอะลงซงดอตัตตะวะโดไนมิมิเนดูซาตัตตะวะอะลงซิโดตัตตะโลกะโกยันโยดอญะโดอะไบอะจามะสิโดนะมะยูดอจังจะมะสิโดวิญญูญูญิอุเบกานิสินโดไสญญะนันสิเวนีอานันดานิมิเมดูกา อันนี้จิตต้องโดดดงโดกาลบาลุงลุงเนอีกะซาจิโดกะซาอิอันนี้จิตต้องโดดดงโดกาลบาลุงเอ็งจิมินจูอิอันนี้จิตต้องโดดดงโดกาลบาลุงมินจูอิอันนี้จิตต้องโดดดงโดกาลบาลุงอีมะกะเตวะเตยะอุยินไนตาลิงมุบังมายันบังโดหุมิเลยิงยะดออะจิโกจินโดอิเทนิมิมินดิจะนะวิยาระเตยามุบาเตวะบวญะลิ ခန္ဓာကိုယ်ပြည့်စည်ရေတည်ပြီးဒီမှာနောက်အခါ၌ဇမတိတို့၌ဤအနန္တမင်းမင်းရကလာရဇနကမိတော်တာတိဟိထိုတာတိနုဘောင်မှာရံပေါင်းတို့ငုံရေလက်ကလာရဇနကတိဖြောကောင်းရသောကြည့်ဝေကိုဖြတ်လေဤဖြောကြောင့်ဒုကလာရဇနကတိဖြောသူတို့တဲ့ဆုံးဆုံးတဲ့ရောက်ကြဖြစ်တည်း 36 တမမူကင်းရန်ချင်းမြင်းရန်မွေးရန်အဘူဒီယံဖေဖုံရည်ဒီယံကောင်းရာဒီယံမဆေမိဘအကျိုးငါမဆေဇမဘီတို့ရောက်ရုံသာရှိဤအနန္ဒဘုရားအခါငါထားသောဤကောင်းရာဒီခြင်းဝတရားမှာမူပါဤကံဝေခြင်းရ၌မိမွေရန်တမမူကင်းရန်ဆုံးငင်းရန်ငိတ်အေရန် အဘူဒီယံဖေဖုံရည်ဒီယံဖြစ်၏မိဘအကျိုးငါဖြစ်၏အနန္ဒယဂုအခါငါတတ်သောကောင်းမြတ်သည့်အဘေအပြင့်တရားသည်
ဤကံဤဤကနာဓမ္မံဒီညာသုံးနေညာဤဤကနာအတုဒီညာဘုဒ္ဓယေဒီညာနိဗ္ဗာန်ကျင်းနာဖြစ်တဲ့ဤဟုဤငါရှိပါစီတော့ဤအရိယမေတ္တရာပင်ဒီဤအရိယမေဟုဒီအပင်ဒီမံသာဒီညာမံသာဉာဏ်ဒီညာမံသာပြည့်စုံညာမံသာပြည့်လို့ညာမံသာအတ္တမူညာမံသာအတုညာ မန်သာအောင်မြင်မန်သာဤဤကျင်းတို့သည်အာနန္ဒရကုအခါငါသာတဲ့ဤကောင်းမြတ်သည်ပြည့်ဝတရားသည်ရှင်၏ဤကံမိမေခြင်းကတတ်မဲ့မှုခြင်းခြင်းသာသုံးခြင်းခြင်းသာမြေခြင်းကအတုတူခြင်းသာထို့တို့၏ဒီခြင်းသာမိဘအခြင်းသာရှိ၏အာနန္ဒငါသည်မြင်တို့အားတို့ရသည်ဤသို့ဟောကြပြီအံ ငါသားတဲ့ဤကောင်းမြတ်သည့်ရှင်ဝေတရားအတိုင်းဆက်လက်ပညာကုန်လို့ဤတို့ဒီနာဤအဆုံးစွန်သောယောက်ျားများမဖြစ်ကြစေခြင်းနှင့်အာနန္ဒအမြဲအစေယောက်ျားကောင်းဖြစ်ပါလေဤတို့တပည့်စုသောကောင်းမြတ်သည့်ရှင်ဝေတရားပြတ်သူသည်ထေသူတို့တွင်ဆုံးစွန်သောယောက်ျားဖြစ်ပြီးအာနန္ဒငါသည်ဒီတို့အားဤတို့ဟောဤငါသားတဲ့ဤရှင်ဝေတရားအတိုင်း ဆက်လက်ပညာကုန်လို့ဤတို့ဒီနာဤအဆုံးဆုံးသောယောက်ျားများမဖြစ်ကြစေကုန်၏မိတော်မူ၏မြတ်စွာဘုရားသည်ဤစကားကိုမိန်တော်မူ၏အရှင်အာနန္ဒသည်မြတ်စွာဘုရား၏စကားတော်ကိုဝါမြောက်စွာလက်ခံလေသည်တို့မူမြောက်လူသားတရားတို့ဤ